အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပီယံပေးတတ်တွေအောင်းလဲမလာပါ။ Bruce Pochettino ကဟိုဒီ EFA Cup ပွဲစဉ်ရဲ့ပထမ semi-final နဲ့ပထမအကြုံမှာ Middlesbrough ကိုရှုံးလို့ pressure တွေတော်တော်လေးဖြစ်နေတယ်။ဒီနေ့อาทิตย์တွင်းမှာ Chelsea က Premier League မှာလည်းအဆင့်10တွင်းမှာဖြစ်နေပြီးတော့ဒါပွဲ20မှာ6ပွဲ9 4ပွဲရှုံး10ပွဲ8ပွဲ9 4ပွဲဒီ10ပွဲရှုံးထားတယ်။ဒီကြားထဲမှာ EFA Cup မှာလည်းသူတို့ လူပြုံးလေးဒီရလက်ကဒါပထမ semi final ရှုံးထားတယ်ဒါအခုလောလောဆယ်မှာ pochetino အသင်းက pressure တွေတောက်လျှောက်ဖြစ်နေတဲ့အခြေမှပေးတာတော်တော်များများက mruci pochetino အပေါ်တိတ်ပြီးတော့အမလိုအမများဖြစ်နေတယ်ဒါမဲ့အခုလက်ရှိမှာ club din pension နေဖြစ်ကြတဲ့ topoli yo adbali yo နှစ်ရောက်သလုံးက mruci pochetino အပေါ်ယုံကြည်မှုအပြည့်အဝပေးထားပြီးတော့သူ့ကိုထောက်ခံနေစေဖြစ်တယ်လို့ဆိုတယ် ဘောပွဲကပူချီတီနိုအတွက်ကစားမအသေးဝေပေးဖို့ဝေပေးဖို့ဆိုတာကမာစီယိုပူချီတီနိုကိုအပြေးဝရုံကြည်နေစေဖြစ်ပြီးတော့သူ့ကို PR ပေးပြီးတော့ဒါ pressure တွေပေးဖို့အစီစဉ်လုံးဝမရှိလို့သူ့ကိုဆက်ပြီးထောက်ခံသွားမှာဖြစ်ပြီးထုတ်ပေပူလေအစီစဉ်မရှိဘူးလို့ဆိုထားတယ်ဒါအခုလောလောဆယ်မှာ Chelsea အသင်းကကျွန်တော်အားလို့တည်ထားပြီးသားနိုယာတီဆိုင်းနစ်ကိုပဲအထူးကအားဆိုင်လေးရှိတယ်နိုယာတီဆိုင်းနစ်ဆိုတာကသူတို့ at bali နဲ S <S um ့ topoli တို့က라메누ယာတီမှာ vitamin c mango login တဲ့အတောသူတို့တောင်းဆိုမဲ့ yojisa chou euro 330ကိုပေးပြီးတော့ခေါ်ယူမဲ့အရေးကိုပဲပူပြီးဥတည်နေအဲ့တို့ကြောင်းအပြောင်းရွှေ့ကိုဒါလုပ်နေတဲ့အတောဆောင်းယာတီမှာဖြစ်နိုင်ရင်ကစားမယ့်အစ်မခိုးတော့လောက်ပေါ့လေဒါကလပ်ဖက်ကအခုလလောဆင်ပါဒါသူတို့အသင်းရဲ့ သူင <S ess> ေအက္စမာအီလန်မက်ဆင်ကိုသူတို့ဘရီရှ်တောမှာကိုအငားချလိုက်တယ်။ဒီစားမလေးကရာတီကုံမှာစာချုပ်တက်တန်းကိုစုံးမှာဖြစ်တဲ့အချိန်ကလပ်က2029ခုနှစ်တက်တန်းထပ်ပူးလိုက်တယ်။ဆိုတော့သူကဒေါမန်ကို6လနဲ့အငားနဲ့တွားပြီးဒါပေမဲ့ ပိုချီတီနိုအတွက်တော့သူ့ဘက်ကလူ widetilde ဝေပေးဖို့ဟာကစားမအတိတ်ရောင်းချနိုင်မှကစားမတွေရောင်းနိုင်မှဖြစ်ဖို့အခြေအနေမျိုးပေါ့လေဒါပေမဲ့အခု pressure တွေကြားထဲမှာပိုချီတီနိုရဲ့ style of play ပြောင်းလဲတည်ဆောက်နေတဲ့ color တစ်ချက်လုံးမှာပိုချီတီနိုရဲ့ပုံစံကိုသဘောမကျတဲ့ပေးတဲ့အများစုကြောင့်ဝေဘာမှုတွေရှိနေသေးတိုက်အောင် Chelsea team ပိုင်ရှင်တွေကတော့ဒါ Murzio ပိုချီတီနိုကိုအပြေးဝါထောက်ခံနေတဲ့ဖြစ်တဲ့အတွက်ယာဒူကထုတ်ပေးရမယ်ဆိုတဲ့ တဲ့င်းဒီအားလုံးကိုပေးချပြီးတော့ဒီနီးပြဟာ၎င်းရဲ့ right manager ဖြစ်တယ် right man ဖြစ်တယ်ဒီအတွက်ကျောင်း၎င်းရဲ့ project မှာသူကိုဆက်ပြီးအတုံးဆက်အတုံးပြုသွားမယ်လို့စုလိုက်တယ်ဆိုတော့ပူချီတိနိုကိုအဓိက passion နေသဘောကြားတဲ့အချက်က number 1သူက transfer window မှာတိတ်ပြီးပေါင်ပတ်သက်မှုမရှိတဲ့အချက်ကလည်းဒါသူ့ဘောကို depressure 내စီတဲ့အချက်ပဲဆိုတော့ sign တွေနေအများစုကကလရက်ပိုင်ရှင်တွေကပဲအဓိကဦးဆောင်ပြီးတော့ခေါ်ယူနေတာဖြစ်တဲ့ကြောင့်မုရရှိပူချစ်တီတို့အတော့်တကယ်လို့သူလူချင်းတဲ့ကစားပွဲတွေလဲသူတောင်းဆိုမှာပေါ့လေအဲ့ဒီအချက်ကလည်းပူချစ်တီတို့ကိုဆေးဖြစ်စေတဲ့အချက်ပဲဒါမဲ့တေကြတာတော့ Chelsea ပိတ်သက်တွေကဒီနီးပြားနဲ့ဖြစ်မှာမဟုတ်ဘူးဒီနီးပြားဟာ ကစားမော်ဒီရဲ့အည်သွေးကိုတုတ်တအောင်လုံနိုင်ပြီးမဲ့နီးပြမှုပူဒီစားမှာဒီနီးပြဟာလက်ရှိကစားအသိန်းကိုအလဲလက်အသိန်းအစင်ကိုဆွဲချနေသူတစ်ယောက်ဖြစ်တယ်လို့အမျိုးမျိုးသုံးသပ်နေပေမဲ့ချယ်စီပါရှင်တွေကတော့၎င်းတို့ဟာပြင်ဆင်ပြန်လဲပြင်ဆင်တည်ဆောက်ဆဲကာလအသိန်းကိုတည်ဆောက်ဆဲကာလဖြစ်တဲ့အတွက်ကြောင့် ဒီကာလမှာပ so, ေးတတ်နေနေစိတ်ရှိဘူးလူအเจ้าနေပိုချတီနိုပေါ်အပြေဝယုံကြည်ဈေးစဲဖြစ်တယ်လို့ဆိုလိုက်တယ်ဆိုတော့ဒါဟာတခါတကြောက်ကျွန်တော်နားမလေတာက Chelsea ကအားသာဆိုရင်သူတို့နီးပြတယောက်ကိုအချိန်ပေးမယ်သူဘာကြောင့် Green Porter ကိုလွယ်လွယ်ကူကူနဲ့ထောက်လိုက်တယ်လျှပ်ပရောထားပါတော့ရတဲ့ဒီဆိုလို့နောက် Thomas Tuchel လို့ Champions League ပူပူလေးနေယူထားတဲ့နီးပြတယောက်ကိုသူတို့လက်ထက်မှာ ထုတ်လိုက်တက်ပါတော့ခရစ်စတီယန်ရိုနာဒိုခေါ်မယ်မခေါ်ဘူးကိစ္စမှာအစင်မပြေတာလည်းဖြစ်ကောင်းဖြစ်နိုင်နေဒါပေမဲ့ 2K လိုနီးပြောက်ကိုသူတို့ထုတ်ပေးလိုက်တယ်။ຖ້າပါတော့ 2K ဘိုင်ယန်မှာストရကက်ဖြစ်သည်ဖြစ်သည်မဖြစ်သည်ဖြစ်စီ။ဒါကချက်စီးအသင်းပိုင်ရှင်ရဲ့အမာပဲ။နောက်ဂွင်ပေါ်တာကိုယုံជីជីနဲ့ယိုជីငွေပြီးပြီး Brightan ကခေါ်ထားပြီးမှသူကိုယ်လေဒါအခွင့်အရေးမပေးဘဲထုတ်ပေးခဲ့ပြီးတော့မှလမ်ပတ်ကိုထိတယ်။အဲ့ဒီအချိန်မှာကျွန်တော်သဘောမချတဲ့ချက်ကလူဝစ်စင်ဒီကေးဟာ ပါရီစေးဂျာမီကိုမတွားခင်ချက်စီးကကံလာလို့ရှိရင် ரியல் မက်ထရစ်ရဲ့ချန်ပီယံလိပွဲကိုသာသူပြီးไကင်သူတောင်းယူမယ်လို့ပြောခဲ့ပေးမယ်ချက်စီးပိုင်ရှင်တွေကလမ်းပတ်ကိုပဲခန့်ပြီးတော့ရာတီကောင်မလွိစ်အင်နီဂေးကိုကျူးစားမဲ့သဘောမျိုးနောက်ဆုံးကျတော့လွိစ်စင်နီဂေးကငင်းပယ်လိုက်တယ်။ဆိုတော့အခုလက်ရှိမှာချက်စီးအသင်းဘက်ကပေးသက်တည်မျောလိနေတဲ့ဒါပိုချေတီနိုထုတ်ပယ်ရေးဆိုတာကတော့ဖြစ်နိုင်ချေနည်းသေးတာပေါ့လေအခုချက်စီးကဟိုဒီတစ်ပတ်မှာ ဖူလန်နဲ့လန်ဒန်ဒါဘီကံမဲ့အိုက်ပွဲပြီးတာနဲ့သူတို့အင်ကွင်ပါပဲဒါသူတို့ကအခုမီဒီစပို့အသင်းနဲ့ဒါအင်ကာနေမှာဒါသူတို့ကတော့ဘော်တဘူးနေပေါ်လေဘော်တဘူးနေမှာမီဒီစပို့အသင်းနဲ့ကံမဲ့ပြီးတာနဲ့သူတို့ကအခုလက်ရှိပေါ်လေအိုက်ပွဲပြီးတာနဲ့သူတို့ဘက်ကလက်ရှိမှာဆိုတော့သူကချယ်ဆီကအခုဒီဒီဘက်မှာဖူလန်နဲ့ကံပါလို့လေကံပြီးတာနဲ့သူတို့ကရှင်းဒီဘက်ပွဲစဉ်ကသူတို့မရှိဘူးအိုက်တဘတ်ကျော်ပြီးဂျာရဲ့ဂျာရင်ဒါမီဒီစပို့နဲ့ဒုတိယအချောကံမဲ့ကျွန်တော်အမြင်ပြောတာတော့ဒါချယ်ဆီတွတ်တော့ဒါဘယ်လိုပြောမလဲ ปูชิติโน่ကိုထုတ်ဖို့ဆိုတော့သူလည်းအဲ့အလောက်ကြီးစဉ်းစားမဟုတ်တဲကြောင့်ဖြစ်နိုင်ကြည်အမတန်နေတာပို့လေဒါကြောင့်လည်းသူအနီးပြကိုယုံကြည်မှုအပြည့်အဝပေးထားဆဲဖြစ်တယ်လို့ဆိုတာတယ်첼시ပြည်သက်တိတော့ဘလို့မြင်ကြလဲ첼시ကနောက်တစ်ခါပูชิติโนအပြင်ကိုလူယာတီမဘဲစထရိုက်ကာအပါဝင်မာကီ빅 signing တခုကိုပြုလုပ်ဖို့ရှိတယ်ဆိုပြီးသတင်းတွေလေပေါ်ပြထားတယ်အတော့첼시ပြည်သက်တိအတွက်ဆောင်းယာတီမခေါနကလာကားကိုရောင်းတာတို့ဘာတို့တခုခုအဲ့ရတဲ့ငွေကားဘဲအပြောင်းွှေ့တခုတွက်ဖြစ်လာနိုင်ပေါ်ရှိတာပါအားလုံးကျေးဇူးတင်ပါတယ်